2024ခုနှစ်ဇွန်လ6လပိုင်းအတွင်းမှာတနင်္ဂနွေသတ္တမိတွေအတွက်ချောင်းရံဆောင်ရံနဲ့ကညမာဟောစတန်းကိုဆရာတလတာရွတ်ဖတ်ဟောကြားဝင်ပြပါခင်ဗျာ။အခုတခါလှည့်ကြလာတာကတနင်္ဂနွေပေါ့။တနင်္ဂနွေသတ္တမိမိတ်ဆွေများဒီရက်6လပိုင်းအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာများမကြမီမှာကံကောင်းမှုတွေဝင်လာမှာမျိုးဖြစ်နေပါတယ်။တို့ရတွင်လက်ရှိမှာတော့နည်းနည်းခက်ခဲနေတယ်ပေါ့။တို့ရတွင်နောက်မကြခင်မှာကိုရှိကိုမျက်စိတည်းမြင်တာအောင်ပြောရရင်ယရနာပုံစိုက်ကိန်းနဲ့စိုက်တယ်လို့ဟိုကံကြမ္မာလဲပိန်ကြီးကံကြမ္မာယထာကြီးမိတ်ဆွေရှိကိုခုံမောင်းနေပြီမိတ်ဆွေရှိကိုမကြမီမှာရောက်တော့မယ်ဒါကြောင့်မလို့ဘလောက်ပဲခက်ခဲစေကောင်လက်တွေမှာစိတ်တက်မကြဘဲနဲ့ဂျေယဝန်ဆောင်ရွက်ပါပုံမှန်လုပ်ငန်းတွေကိုလုပ်နေကြအတိုင်းနဲ့ဆောင်ရွက်ပါမကြမီမှာကိုရှိကိုကံကောင်းမှုအားသာမှုအစဉ်ပြေမှုတိုးတက်မှုတွေဟာမကြခင်မှာဆနာလိုပေါ့ရောက်ရှိလာတော့မယ်ဆိုတဲ့အကြောင်းကိုတော့ဆရာကထပ်လောင်းပြောကြပြရစီစကားမဆက်ဒီကတ်ဟာဆရာငယ်အကြိုက်ဆုံးကတ်ဖြစ်ပါတယ်တာတော့ကတ်တက်ထုံလုံးမှာဒီကတ်ကိုဆရာအကြိုက်ဆုံးမှာ we are fortune ပေါ့ဟုတ်ပြီတို့ရတွင်မိတ်ဆွေများလက်ရှိမှာတော့အလုံးနဲ့ပတ်သက်ပြီးမဟောမီမှာဂျမ်းမာရင်းနဲ့ပတ်သက်လာရင်လီနဲ့ပတ်သက်တဲ့ဂျမ်းမာရင်းအထူးသဖြင့်ဝါရောနဲ့ပတ်သက်တော့ဂျမ်းမာရင်းအစာအိမ်တွေ1 byte တွေလီထိုးလီအောင်တာမျိုးလေးတွေ1 shot 1ပြတ်တာမျိုးလေး byte နဲ့ပတ်သက်ပြီးတော့ view size စင်ရင်ပေးဖို့လိုအပ်ပါတယ်။ကျမ်းမာရင်းနဲ့ပတ်သက်ပြီးတော့အသက်40အထက်မိတ်ဆွေများကျမ်းမာရေးကောင်းစီရန်ရေဒီယာအနေနဲ့ဆွမ်းနာလို့ဓာတ်ကြေနံပြနံပြေပြီးတော့အဲ့ဒီရဲ့ကျမ်းမာရေးမကောင်းတာလေနဲ့ပတ်သက်တာကြီးပြောက်ကင်းသွားစေရန်အတွက်တော့လေပံကလေးတစ်လုံးဖြစ်စီရက်တောင်လေးတွေကိုဖြစ်စီလူဒန်းပေးကမ်းသောဒါနာလေးပြုလိုက်ပါမိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအဆင်ပြေသွားပါလိမ့်မယ်ခင်ဗျကျမ်းမာရေးနဲ့ပတ်သက်ပြီးတဲ့အခါအလုတ်တိုင်းနဲ့ပတ်သက်ရင်လက်ရှိမှာမိမိနေနဲ့ကိုလက်ရှိလုပ်နေရတဲ့အလုတ်ကိုစိတ်တိုင်းမကြတာမျိုးအားမရတာမျိုးလေးတွေဖြစ်ပေါ်နေတယ်။ကိုယ့်ရဲ့စိတ်ထဲမှာကိုလုပ်နေတဲ့အလုတ်ကိုထင်ငေါ်နေရမျိုးလေးတွေကြုံတွေ့နေရတတ်ပါတယ်။ထို့သူလက်ရှိမှာအလုတ်နဲ့ပတ်သက်ရင်ကိုယ်တိုင်အားမရတာမျိုးလေးတွေတိတက်ပို့ပြီးအောင်မြင်ရမှာကွာဆိုတဲ့တောက်တခတ်ခတ်စုပ်တပြင်းပြင်းဖြစ်နေပါတယ်။လက်ရှိကံဟာကောင်းလာတော့မှဖြစ်တဲ့အတွက်တော့ရှင်လဲဆွဲတာပြားလဲလျှောက်တာလေးလုပ်ပေးပါအဲမီးဆွနာလို့ပေါ့အရေးကြအရန်ကြီးကံအားကထင်းငေါ်နေတဲ့အချိန်မှာတော့ဝုံတိုင်းလုံငနေရင်ငနေပြစ်ပြီးဆုံးဖြတ်တာမျိုးလေးတွေကိုတော့မပြုတ်လို့မဆောင်ရွက်တင်ကြောင်းကံရဲ့အကောင်းမှသာလူတော်များများဟာကံညံ့တဲ့အချိန်မှာစူးစားဆွမ်းဆောင်ကြတယ်အမှန်ကကံတက်လာတဲ့အချိန်မှာကံဆိုတာဘလို့လဲဘာလို့လို့ချုံးမွေအစဉ်ပြေနေတဲ့အချိန်မှာလုပ်ငန်းတွေကိုပုံမှုစတင်တင်တယ်နော်ဒါကြောင့်မလို့ကံအားနည်းနေတဲ့အချိန်မှာမစပါနဲ့နော်ဆရာတို့ကံဆိုးသူသွားရမိုးလိုက်လို့ရွာဆိုတဲ့စကားပုံကြားဦးမှာပဲလေအဲ့တော့ဟိုကံဆွနာလို့ကံတက်လာတဲ့အချိန်မှာအရေးကြီးတဲ့ကိစ္စတွေကိုလုပ်ဖို့အရှားနေသားတွေရောတနင်္ဂနွေသားသမီးမိတ်ဆွေများကိုတတိပေးလို့ပါတယ်ဒါပြီးတဲ့အခါမိတ်ဆွေတို့အနေနဲ့ရွှေပြောက်တာမျိုးလေးတွေပတ်စံပစ္စည်းပြောက်တာမျိုးလေးတွေတခိုးခိုးခံရတာမျိုးလေးတွေဖြစ်ရတတ်တယ်ဘယူဆိုင်ဆင်ကျင်ပေးပါထို့အတူမိတ်ဆွေတို့ဒီလအတွင်းမှာလုပ်ငန်းကင်ငန်းနဲ့ပတ်သက်လို့ရှိရင်ကိုကလှုပ်ပေးသလောက်ကိုကိုနေရာပေးခြင်းမခံရတာမျိုးအတိမတ်ပေးခြင်းမခံရတာမျိုးလေးတွေနည်းနည်းလေးကြုံရတတ်တာမျိုးမိမိရဲ့အထက်လူကြီးကမိမိကိုမိမိရဲ့အကြီးအကဲလုပ်ငန်းရှင်ကမေးလျော့နေရာမျိုးလေးတွေအနေနဲ့ကြုံရတတ်တဲ့အတွက်တော့ဒါလေးတွေကိုတော့ပို့ပြီးတော့စူးစမ်းပြီးတော့အခွင့်ရေးအခွင့်အလမ်းကိုတောင်းဆိုတာကပိုကောင်းပါလိမ့်မယ်ခင်ဗျာအလုတ်ရှာနေသူတွေအလုတ်သစ်ရရှိဖို့အတွက်ဆိုရင်တရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲအဲတနင်္ဂနွေစကပုံစကပတ်တွေများနေနော်ဟိုတရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းလက်ရှိနေရာထက်အလုတ်ရှာနေသူတွေအလုတ်သစ်ရရှိနေသူတွေအပြောင်းလဲလေးတွေနေရာထိုင်ခြင်းအပြောင်းလဲလေးတွေအလုတ်အပြောင်းလဲလှုပ်ဆောင်လို့တဲ့မိတ်ဆွေများဒီလဟာတကယ်ကိုပြောင်းလဲလှုပ်ဆောင်တင်တော့လာတကယ်ကိုပြောင်းလဲယူရင်ဘဝအတွက်အနာဂတ်အတွက်တိုးတက်ခြင်းကောင်းမွန်ခြင်းတွေရရှိမဲ့လာဆိုတာကိုဆရာကရေယုံကလက်ခမောင်းခတ်ပြောကြားလိုက်ပြရစေခင်ဗျာဒါအပြင်နိုင်ငံခြားခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်တာတွေအကျိုးပေးပါတယ်လူမျိုးခြားတိုင်းတစ်ပါးနယ်ခြားအကျိုးပေးပါတယ်ထို့အပြင်ဆက်တူလုပ်ငန်းတွေစာချုပ်လုပ်ငန်းတွေကိုယ့်ရဲ့အုံနောက်တဲ့ညာနဲ့မိမိရဲ့အတွေ့အထဲမှာလှုပ်ရှင်တဲ့အရာတွေကိုရေယုံချစ်လို့ဆောင်ရွက်လှုပ်ဆောင်လိုက်ပါအကျိုးပေးပါတယ်ရင်နဲ့ပတ်သက်တာတွေဝင်လာတတ်ပါတယ်အကျိုးပေးပါတယ်စားတောက်ကုန်လုပ်ငန်းကြီးစံစီစေစားဆက်ပစ္စည်းနဲ့ပတ်သက်တာတွေအကျိုးပေးတဲ့အပြင်ကိုတန်တွတ်တဲ့အဆရှိတဲ့လုပ်ငန်းတွေ OHM ရောင်းတာဝယ်တာစောက်တာပြောင်းတာရွှေ့တာတွေမြေယာကိစ္စတွေအကျိုးပေးတယ်ခရီးသွားလာမှုကိစ္စတွေဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေကွန်ပျူတာစာရေးကိရိယာကြောက်တဲ့အဆရှိတဲ့လုပ်ငန်းတွေအထယ်လိတ်ထိဖနက်ဆိုရှယ်မီဒီယာနဲ့ပတ်သက်တာဘာသာစကားသင်တန်းနဲ့ပတ်သက်တာအဆရှိတဲ့လုပ်ငန်းတွေအလှ
အကျိုးပေးပါတယ်တို့ရပြင်အလှပရေးရာတွေအလှကုန်ပစ္စည်းတွေဖန်စီပစ္စည်းတွေအနုပညာဆိုင်ရာတုခုမဆိုင်ရာတွေမှာတော့အားနည်းစေတဲ့အတွက်အနုပညာရှင်ဗုဒ္ဓဘုရားသမီးများပါ sorry တနင်္ဂနွေနေ့သာသမီးအနုပညာရှင်များပါရင်တော့ဒီလဟာသတိထားတင်တော်လသတိပြုတင်တော်လဖြစ်ပါတယ်ဆရာရဲ့အနုဘလို့သတိထားရမှာလဲဆိုတော့အတန်နိုင်ဆုံးမီဒီယာနဲ့ဝေဝေးနေတာမျိုးသို့မဟုတ်အတန်နိုင်ဆုံးစနားလို့ပေါ့ဟိုမိမိရဲ့ဟိုအများကိုဖြတ်မဲ့အရာလေးတွေမှာနည်းနည်းလေးအခါလေးမယူတင်တာမျိုးလေးတွေပေါ့ဒီလိုမျိုးလေးသတိထားရမယ်ပညာရေးနဲ့ပတ်သက်လာလို့ရှိရင်တော့အ ਨੇ ဆုံးတော့စိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတာမျိုးလေးတွေစိတ်မပျော်တာမျိုးတွေမိမိတင်နေတာတခြားဝါသနာတခြားဖြစ်ရတတ်ပါတယ်ထို့တူပဲဒီလအတွင်းမှာအလှပရေးရာနဲ့ပတ်သက်လို့ညံ့ပါတယ်အလှကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးစတင်လှုပ်ဆောင်တာမျိုးလေးတွေညံ့ပါတယ်အပေါင်းအသင်းလူယုံမလွယ်ပါနဲ့လူယုံတတ်တတ်တာမျိုးလူယုံဒုက္ခပြတာမျိုးလေးတွေကြုံရတတ်ပါတယ်ပြီးတဲ့အခါမိတ်ဆွေတို့ဒီလအတွင်းမှာအယောင်းဝယ်နဲ့ပတ်သက်ပြီးတော့ဟိုအဖွဲ့အစည်းနဲ့ပတ်သက်ပြီးတော့လုံငန်းကိုင်ငန်းနဲ့ပတ်သက်ပြီးအလှကုန်နဲ့ပတ်သက်ပြီးတော့စတင်လှုပ်ဆောင်မှုအတွက်ဆိုရင်တော့မိတ်ဆွေများအနေနဲ့ကိုယ်တိုင်တဦးတည်းတယောက်တည်းလှုပ်ဆောင်တာမျိုးလေးတွေအားနည်းစီတာပါတယ်အမိခံမလုပ်ပါနဲ့ဒါအပြင်မိသားစုအိမ်တွင်းရေးကိစ္စလေးတွေပြဿနာတိုက်ခိုက်လေးတွေပေါ်လာရတာတက်တာမျိုးအမွေကိစ္စလေးတွေပြောဆိုရတာမျိုးမိသားစုနဲ့ပတ်သက်ပြီးတော့အိမ်နောက်ရေးမှာတဦးနဲ့တဦးတယောက်နဲ့တယောက်မျက်နှာရှင်းဆိုင်ရင်ကိုပြဿနာတိုက်ခိုက်လေးတွေများနေတာမျိုးဖြစ်ရတတ်တဲ့အတွက်တယောက်နဲ့တယောက်တူးနဲ့တူးမျက်နှာချင်းဆိုင်ရင်ကိုအိမ်အောင်ဘတ်ရည်နဲ့ပတ်သက်ရင်နားလည်မှုလွဲတာမျိုးဖြစ်ရတတ်တဲ့အတွက်တော့ဒီချက်လေးတွေကိုတော့ပုံမနားလည်မှုယူတတ်ပါတယ်။ဒါကြောင့်အိမ်အောင်ရင်းနဲ့ပတ်သက်ပြီးတော့အိမ်အောင်ဘတ်နဲ့ပတ်သက်ပြီးတော့မိမိအနေနဲ့နည်းနည်းလေးညှိနှိုင်းတိုင်ပင်ယူပါအတတ်နိုင်ဆုံးမျက်နှာချင်းဆိုင်ပြဿနာတက်တတ်တာမျိုးဖြစ်တတ်တဲ့အတွက်မိမိဖြစ်လို့သောဆန္ဒလှုပ်လို့သောအလုပ်တွေကိုမိမိနဲ့အိမ်အောင်ဘတ်နဲ့ပတ်သက်ပြီးတော့မတိုင်မြင်မတိုင်မြင်နဲ့တိုင်မြင်ရင်လည်းသေချာနားလည်မှုချစ်ချင်နဲ့ဆုံးဖြတ်ဆောင်ရွက်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။အဲပြည့်တဲ့အခါရွှေဝင်မတော်ပါဘူးဒီလအတွင်းမှာတနင်္ဂနွေသားသမီးရွှေနဲ့ပတ်သက်လို့အားနည်းစီပါတယ်အများဆိုင်ရာကိစ္စတွေမှာအဖွဲ့အစည်းအသင်းဖွဲ့နဲ့ပတ်သက်လာရင်ကိုယ့်ရဲ့အတွေးခေါ်အကြံစီတွေကိုချပြတာမျိုးအကြံပေးတာမျိုးမလုပ်ဆောင်တာပုံမကောင်းမွန်အားသာစီပါတယ်ဘာသာရေးဆိုင်ရာကိစ္စတွေအလူတန်းဆိုင်ရာကိစ္စတွေမှာကိုကဦးစီးဦးဆောင်ပြီးတော့စရင်စရာတွေကောက်တာခံတာမျိုးလေးတွေလှုပ်ဆောင်တဲ့အခါမှာအထင်လွဲအမြင်လွဲလေးတွေမိသားစုနဲ့ပတ်သက်လို့နားလည်မှုလေးတွေလူမှုရေးကိစ္စအရှုပ်ချင်းလေးတွေကြုံရတတ်တဲ့အတွက်တော့တတိကားစင်ရင်ပေးဖို့လိုအပ်ကြောင်းကြာကြံပေးလို့ပါတယ်ထို့တူမိတ်ဆွေတို့ဒီလအတွင်းမှာရွှေစက်ပစ္စည်းကဖုံဆိုင်ကလေးပျောက်တာမျိုးအစ်စ်လဲရတာမျိုးကြီးဂျုံကတက်ကြောင်းထလောင်းပြောကြားလိုက်ပြရစီလူငယ်တွေအချိန်မှာတော့မေတ္တာရေးစံတနင်္ဂနွေသားသမီးများအာသာကောင်းမွန်နေပါတယ်မေတ္တာရေးနဲ့ပတ်သက်ရင်အချိန်ရင်းနဲ့ပတ်သက်ရင်အာသာကောင်းမွန်နေတာမျိုးမိမိကိုဟိုကြိုက်တဲ့သူခင်တဲ့သူများတာမျိုးလေးကြီးဂျုံကတက်ပါတယ်ထို့တူပဲသမီးကြီးသားများအနေနဲ့ကတော့ငါကူကအဆက်အသွယ်ပြတ်နေသူတွေဝေးကွာနေသူတွေပြန်လဲစုံစည်းရတာမျိုးပေါင်းတဲ့အဲပြန်လဲပြီးတော့ဟိုနားလည်မှုအဆင်မပြေမှုတွေကိုပြန်လဲခါဝါရှပြီးတော့အဆင်ပြေအောင်စွမ်းဆောင်နိုင်တော့လာဖြစ်တဲ့အပြင်အိမ်အောင်ပြုစိတ်ဆက်လက်ထက်မဲ့မိတ်ဆွေများပြုလုပ်လို့ကောင်းတော့ကာလာဖြစ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ဒါအပြင်မိတ်ဆွေတို့လုပ်ငန်းရာထူးနဲ့ပတ်သက်ပြီးမထင်မှာပဲယာဓုလိုက်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအပြောင်းလဲအပြောင်းရွှေ့လေးတွေကြုံရတတ်ပါတယ်ယာဓုတိုးတာမျိုးပြောင်းရတာမျိုးလေးတွေကြုံရတတ်ပါတယ်အလုပ်ပြောင်းလှုပ်ဆောင်လို့တဲ့မိတ်ဆွေများဒီလအတွင်းမှာဆုံးဖြတ်ဆောင်ရွက်လှုပ်ဆောင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ထို့တူပဲမိတ်ဆွေတို့ဒီလအတွင်းမှာအပြောင်းရွှေ့ယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးပြောင်းရွှေ့လှုပ်ဆောင်ခြင်းတပဆိုရင်ခရီးဝေးဝေးသွားတာမျိုးလေးတွေထွက်တာမျိုးလေးတွေကိုယာဓုတိုးယာဓုတက်ပြီးမှထွက်ဖို့လိုအပ်ကြောင်းနဲ့ခရီးကိုအရင်ထွက်လာရင်ကိုယ့်ရဲ့အပြောင်းရွှေ့ကိစ္စခရီးသွားကိစ္စလေးတွေကြံ့ကြာတတ်ကြောင်းဆရာကထပ်လောင်းပြောကြားလို့ပါတယ်အင်္ဂါတွေမှာပြီးသေးပါဦးခင်ဗျာနော်ဒါအပြင်မိတ်ဆွေတို့ဒီလအတော်အတွင်းမှာမိတ်ဆွေတို့အနေနဲ့နိုင်ငံခြားခရီးသွားကိစ္စတွေအားသာကောင်းမှုပါလေချိတ်လို့ဆောင်ရွက်ပါတို့ရတွင်ကိုကိုတိုင်ပြောဆိုဆောင်ရွက်တာမျိုးထပ်တဦးတယောက်ရဲ့အကူအညီနဲ့ပြောဆိုဆောင်ရွက်ပါအဲပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းတွေအကျိုးပေးပါလေနေရာထိုင်ခင်းနဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်လို့ရှိရင်အလုပ်နေကြလို့ကိုတိုးချက်လှုပ်ဆောင်လို့ကောင်းပါတယ်ထို့အပြင်ခရီးသွားဆိုင်ရာကိစ္စတွေအာသာကောင်းမှပါလေ။မိယာဆိုင်ရာကိစ္စတွေအာသာကောင်းမှပါလေ။ငကူကသာသမီမရရှိတော့မိတ်ဆွေများဒီလအတော်အတွင်းမှာဟိုမိတ်ဆွေတို့အနေနဲ့သာသမီရရှိအောင်ညောင်မင်းကြီးကြီးတပင်မှာသွားပြီးတော့ပွဲလေးထုတ်ပြီးရုပ်ကစုံနှံမင်းကြီးနာမှာသွားတောင်းရင်သာသမီရရှိစေနိုင်ပါလေ။ထို့ပြင်မိတ်ဆွေတို့အနေနဲ့ဟိုဆွေမျိုးသားချင်းတွေထူးထူးခြားခြားအကူအညီတွေရရှိတာမျိုးမမြင်ရတဲ့ပုံကိုယ်ကောင်းပဋ္ဌာန်းဆက်တွေရဲ့အထောက်အပံ့အကူအညီတွေရရှိတတ်ပါလေ။အိမ်မက်ကိုတတိထားပါဒီလမှာအိမ်မက်နဲ့ပတ်သက်ပြီးအိမ်မက်ဆိုးတာမှန်ရင်လေအဆိုးလေးတွေကိုဖြစ်ပေါ်စေတယ်လို့ဖရဇေဒီတိမ်ပရဝံကြောင့်အဆရှိတာမျိုးတွေနော်မိမိရဲ့အထက်လူကြီးအကြီးကဲကောင်းသောအိမ်မက်နမိတ်ဆောင်သောအိမ်မက်လေးတွေမှန်ရင်အစွဲပြူပြီးထီကန်လေးစမ်းတာမျိုးထီထိုးတာမျိုးလုပ်ပါထီထိုးတဲ့အခါမှာတဦးတည်းတယောက်တည်းထက်ဆက်တူထိုးတာမျိုး
bang su thora myo le de ya po bi a ta kaung mu bi a chu pi nai ma de a byo su myan na a pwin tan ne patat yin mi da su ain twin ya lo yin chan na ne patat yin mi mi myan na pya yin ko kun ji yin sait de a lo lo ya shi la ba lai me ngwe ji ne patat yin swe myo ta yin da bae lat da mi da su win swe myo ma kin ne tu de na ma a kun ji ya shi nai chang tha lang pyo cha lai pya si khmyar di la a pwin ma tri tha ya ma ga tanin ko nei da mi mai swe mya tanin ko nei tanin ko nei jin kyu sai ba tho tu ဘုတ်တဖူးရာဟုသာသမိတွေနဲ့တွဲဖက်ဆက်တူလောက်တာမျိုးတွေအားနေစေပါတယ်အနောက်ဆူဆူရက်ကိုခရီးမထွက်ပါနဲ့အခက်အခဲလေးတွေကြုံရတတ်ပါတယ်လူမှုရေးကိစ္စတွေမှာဘာသာရေးကိစ္စတွေမှာအားနေစေတဲ့အတွက်တည်ချားပါအပေါင်းအသင်းမိတ်ဆွေဟောင်းတွေကိုအတက်နိုင်လို့တည်ချားပါဖုံးဆက်ပစ္စည်းရင်ပျောက်တတ်တဲ့အတွက်တည်ချားပါရွှေမဝင်စေနဲ့ရွှေမဝယ်ပါနဲ့တည်ချားဆင်ပြေဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုလို့ရှိရင်တော့အဲပေါဝင်ခြင်းမိမိရဲ့လုပ်ငန်းအတုအလုပ်တူလေးတွေမှာမနာလိုတာမျိုးနားလည်မှုလွဲတာမျိုးပြဿနာအတိုက်ခိုက်လေးတွေပေါ်လာတတ်ပါတယ်။ခြေပါလက်ပါမဖြစ်စီဖို့ပဲဆရာကအကြံပေးလိုပါတယ်။အဲချုပ်ပြဿနာတွေမဟုတ်မဟုတ်တရင်တွေပေါ်လာရင်လည်းရှင်းမနေပါနဲ့ရှင်းလေချုပ်လေဖြစ်ရတတ်ကြောင်းထပ်လောင်းပြောကြားလိုပါတယ်။အမှုပညာရှင်တွေ public finger တွေကတော့ပို့ပြီးတော့တရထားစင်ကျင်တဲ့ဆိုတဲ့လဖြစ်ပါတယ်။ထို့အတူတနည်းနဲ့တာသမီမိတ်ဆွေများဒီလအတွင်းမှာအဝါရောင်အပန်းရောင်တွေကိုတတိထားဝစ်စင်ပြီးဖို့လိုအပ်ပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာ14ရက်15ရက်16ရက်နေ့တွေမှာတော့အတက်နိုင်ဆုံးအရာရာကိုတတိထားဆင်ကျင်ပြီးအရေးကြီးတဲ့ကိစ္စတွေမဆောင်ရမဆုံးဖြတ်ပါနဲ့။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ငွေကြေးကန်ကောင်းစီရန်တို့အဆက်ဆက်အရာရာရေရာမပြောခင်မှာအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ခုနှစ်အစ6အစုံနံပါတ်လေးကြီးပုံမူအားသာကောင်းမွန်စီနိုင်ပါတယ်။အကျိုးပေးတဲ့ကဏ္ဍအနေနဲ့ခုနှစ်ကဏ္ဍ၆ကဏ္ဍ၉ကဏ္ဍတွေဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမှုတိုးတက်စေနိုင်ပါတယ်ထို့အတူမိတ်ဆွေတို့ဒီလအတော်အတွင်းမှာအကျိုးပေးတဲ့အရာဟာတော့အခြေစွစွအရာဖြစ်ပြီးစန်းတီယာအရာကတော့အခြေတောင်တောင်အရာဖြစ်ပါတယ်အဆက်ဆက်အရာအကျိုးပေးတဲ့အရာအနေနဲ့အနီရောင်ဖြော့ဖြော့လေးတွေကြက်သွေးရောင်ဖြစ်မလားအနီရောင်လေးတွေအကျိုးပေးတယ်ထို့အပြင်အစိမ်းရောင်ငွေရောင်လေးတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပြီးတဲ့အခါစနေသားသမီးအင်္ဂါသာသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်ရင်ကံအားကိုရရှိစေနိုင်တော့လာဖြစ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့အရာရာအစဉ်ပြေအောင်မြင်တိုးတက်စေပြီးအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်ရှင်သီဝရိမထေရမြတ်ကြီးကိုရည်စူးပြီးတော့တောက်တော်ကြီးလျှောက်ခွက်လှူပြီးတော့အရေးကြီးတဲ့ကိစ္စတွေကိုဖခင်ကျောင်းဆောင်ပေါ်မှာတော့မရှိလဲရတယ်။ရှင်သီဝရိကိုရည်စူးပြီးတော့တောက်ရည်အေးအေးလေးလျှောက်ခွက်လှူပြီးသို့မဟုတ်အေးလေးလျှောက်ခွက်လှူပြီးလိုရာကိုပြုမှုဆောင်ရရင်အားသာကောင်းမွန်ပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာ။အတိတ်ကဝင်လို့တဲ့ဆရာရဲ့ဓမ္မမိတ်ဆွေများဝိစာစရဏတမန်တော်ဆိုတော့ဗတိကိုတရက်ကိုသုံးပတ်နှုံးနဲ့ခုနှစ်ရက်တိတိအတိတ်ကဝင်ရင်အခက်အခဲမှန်များပြည်ပြောက်ကောင်းမွန်တိုးတက်လာပါလိမ့်မယ်။အရာရာအစဉ်ပြေအောင်မြင်တိုးတက်စေရန်ရေဒီယာမပြောမိမှာဆရာငနာဖီတင်မိခြင်း0939293416 WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီအဲဆက်ွယ်မေးမြန်းနိုင်ပါတယ်ဆရာ TikTok မှာလည်းဗီဒီယိုမဟောပါဘူး YouTube Channel ကနေလည်းဧည့်သည်လက်မခံပါဘူးเนาะတနင်္ဂနွေသားသမီးမိတ်ဆွေများဒီလအတွင်းမှာအဆက်ဆက်ရရအစဉ်ပြေစီပြီးเนาะငွေကြေးကန်အားကောင်းစီရန်ပြုလုပ်ရမယ်ရေရရအနေနဲ့ဆိုရင်တော့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့เนาะဟိုကန်အားကိုတိုးတက်ကောင်းမွန်စေရန်အတွက်တောက်ရီလှူဒန်းပေးတာမျိုးအဲမိမိတတ်နိုင်တဲ့သူကတော့တတ်နိုင်တစ်ပိုင်းလေးဆိုရင်တောက်ရီရေချမ်းစင်လေးလှူဒန်းတာမျိုးဘဝအတွက်အနာဂတ်အတွက်အေးချမ်းစေဖို့အတွက်လိုအပ်တဲ့နေရာလေးမှာသို့မဟုတ်ဖရာအကြောင်းဆောင်တိမ်ပရဝံမှာဘာဘာသားမဆိုပေးကမ်းခြင်းလှူဒန်းခြင်းဟာကောင်းတဲ့အလုပ်ပဲအဲ့တော့တိမ်ပရဝံနေမှာတောက်ရည်လေးလှူတာမျိုးအသက်ကြီးရွယ်ဦးမိဘတွေကိုအေးလေးလှူတာမျိုးလှုပ်ဆောင်ပေးပါအဲပြုလုပ်ရမယ်ရေရပြုလုပ်နိုင်တဲ့မိတ်ဆွေများတော့တောက်ရည်ချမ်းစင်ဘာနဲ့လှုပ်လို့ပေါ့အုံနေမှာမဟုတ်ဘူးเนาะအဲမိမိတို့နိုင်ရာလေးမှာတောက်ရည်အိုးတောက်ရည်ချမ်းစင်လေးတောက်ရည်နဲ့ငွေဖလားနဲ့ကြော်လေးတွေပေါ့ဒီလိုပုံစံလေးအိုးလေးနဲ့မှလှူပါနော်ဘူးနဲ့မှလှူပါနဲ့အိုးလေးနဲ့တောက်ရည်အိုးစင်လေးတော့မဟုတ်တောက်ရည်ချမ်းစင်လေးလှူပြီးတော့ဆူတောင်းပေးပါဒါဆိုရင်မိတ်ဆွေတို့အဆက်ဆက်ရရအစင်ပြေတိုးတက်စီပြီးကောင်းမွန်လာပါလိမ့်မယ်ဒါမှမဟုတ်ဆရာကြီးကျွန်တော်ဂျေရီယာဆိုရင်တော့ဆနာဆရာပြောတဲ့ငွေဖလားတော့မဟုတ်ကျွေးပကံပြားကျွေးပကံလုံးထဲမှာစံက6ကုတ်ကုတ်ထဲပါအလဲမှာ9000တန်တရွက်ကိုကြော်လို့ထိုးပါနေတိုင်းအမွေးတိုင်းထွင်ပြီးဆူတောင်းပါရရပြန်ပြောပြပါမယ်ငွေဖလားတစ်လုံးသူမဟုတ်ကြွေပကံများတစ်လုံးထဲမှာစံက6ကုတ်သူမဟုတ်6ဘူးဘူးထည့်ပါဒါပြီးတဲ့အခါအလဲမှာ9000တန်လေးတရွက်ကိုကြော့လို့ထိုးပါထိုးပြီးတော့အမွေးတိုင်လေးတစ်တိုင်ထွင်းပြီးတော့မိတ်ဆွေတို့ရဲ့အမြင့်တဏျာရောင်းကုန်ဈေးဆိုင်ဒီမှာထွင်းပါကအဆက်ဆက်အရာရာငွေကြီးကံအားကောင်းစီပြီးအစင်ပြေပြီးပိတ်နေတဲ့လက်တွေပွင့်လန်းလာမယ်ဆိုတဲ့အကြောင်းပြောရင်ဒနင်းမနေသားသမီးမိတ်ဆွေများအားလုံးအဆက်ဆက်အရာအောင်မြင်စင်ပြေလို့
เจรนาเซนเจ้าเสด็จเอาดังกระซ่าหน่อยลูกชาวลาวไปด้วยมาอาศัยอาเฮียเอาเงินจริงอะไรดีไปใส่ลูกเอาเงินมาบ้างแต่ละผู้สองจ้าบาสิจังเสียกันมีแต่ผู้สุดดังเปลี่ยนเจ้ากันเท่านั้นเสร็จเลยคุณเนี่ยชาวลาวไปด้วยมาเอ็งอาตัดมีไม่สวยมีอาด้วยตลาดอาชาวยันชาวยันด้วยกันจะมาโฆษณาหัวเสียหัวจ้าปีมาพี่บาร์เลยเอ็งอาตัดมีเดี๋ยวดีละอาด้วยมาไม่สวยด้วยเนี่ยไม่สวยด้วยเสกเจ้ามา อายาโก้ส่งเพื่อเช่าอย่างละแค่นี้เลยการลามิวส่งเพื่อเช่าอย่างด้วยแต่กูกูโลยังก้าวมาลามาโลยังก้าวมาลาสุรามิวจนด้วยเช่นด้วยนี่เลยการลับพี่บาร์เลยแล้วจะมาลงไม่สวยด้วยนี่เนี่ยโอ้อายาโก้ส่งเพื่อเด็กขาดใจสิ่งที่มาสักเนี่ยโบราณรามิวโฮมเนี่ยไทยเนี่ยส่งเพื่อดามิวเลยอันนี้สรุปลูกสาวรามิวเลยมาลูกสาวไปกูกูเรียนด้วยข้อเลยกูแต่อุดรที่อยากเทมาส่งเพื่อไปเนี่ยมิมิเย่ไอ้น้องเพื่อนมีด้านสุดเนี่ยไทยเนี่ยลูกสาวน่ากั
ကျမတို့လိုအင်စနာဆုံးဖြတ်ချက်တွေကိုတော့တဦးတည်းတယောက်ထက်ထက်တေချာတွေးခေါ်စဉ်းစားပြီးဆောင်ရွက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာဒါပြင်မိတ်ဆွေတို့အနေနဲ့အင်္ဂါသားသမီးမိတ်ဆွေများဒီလအတွင်းမှာကျမ်းမာရေးနဲ့ပတ်သက်လို့ကျမ်းမာရေးကယူဆိုင်ဖို့လိုအပ်ပါတယ်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လာရင်ဒီလတွေမှာဆိုလို့ရှိရင်အင်္ဂါသားသမီးတွေအနေနဲ့လရဲ့အစအမှာကျမ်း
ှိတဲ့မိတ်ဆွေများကျမ်းမာရေးနဲ့ပတ်သက်ရင်ဒီလဟာတမန်လတွေထပ်ပေါ်မှုယူဆိုင်တဲ့တော့လဖြစ်တဲ့အတွက်အင်္ဂါသာသမီးမိတ်ဆွေများဒီလအတွက်မှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအာရောကျံပရမန္တာပန်ဆိုတဲ့အတိုင်းချမ်းသာခြင်းတွေငွေရှိခြင်းတွေရာထူးတက်ခြင်းတွေအတာထားကျမ်းမာမှာသာလူဟာအရာရာကိုစွမ်းဆောင်နိုင်ရဲ့အတွက်တော့ကျမ်းမာကြီးကောင်းအောင်စွမ်းဆောင်ပြီးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပြရစီခင်ဗျာ။ဒါအပြင်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ကံဟာလက်ရှိမှာဘာကိုလှုပ်လှုပ်အင်္ဂါသသမိတွေကအစမှာအခက်အခဲအကြအတဲလေးတွေနဲ့ရုန်းကန်ရတက်တဲ့အတွက်ကြောင့်မလို့တော့ဒီလအပြင်မှာအစမှာတော့အခက်အခဲလေးတွေကိုဇွဲရှိရှိဇွဲတန်တန်နဲ့သူများထက်တော့ဇွဲအားပုံမှုဖင်မြဲပြီးတော့သူများထက်ရည်မှန်းချက်အနာဂတ်တော့ကိုတော့ပုံမှုပြီးတော့အာတုံခွန်ဆိုင်အစာစာတင်လှုပ်ဆောင်ရင်အာတုံခွန်ဆိုင်နဲ့စိတ်ကိုလှုပ်ဆောင်ဖို့လိုအပ်ပါတယ်။ဒါအပြင်အထူးသဖြင့်မိတ်ဆွေတို့ဒီလထဲမှာငွေကြီးနဲ့ပတ်သက်ရင်ငွေလုံးကနေရင်းကနေဝင်လာတာမျိုးလေးတွေကြုံရတတ်ပါတယ်။ဖြီပေါက်တာမျိုးတားရွှေအိုးထမ်းလာတယ်လို့ပြောခင်ဗျားတို့ပြောတဲ့ယတနာပုံစိုက်ကိင်းရဲ့စိုက်တယ်လို့အဲငွေကြီးနဲ့ပတ်သက်ရင်မထင်မဖင်းနဲ့မြမြော်လင့်ထားပဲနဲ့ပုတ်ကိုကောင်းနေရဲ့အကူကြီးဆောင်မမှုမိမိအတိတ်ရဲ့ရေဇက်ကံကြောင့်ငွေကြီးနဲ့ပတ်သက်ရင်ဖြီပေါက်တယ်လို့အဲဒီနေရာမှာတကူပြောခြင်းနဲ့ဖြီပေါက်နိုင်သလားဖြီပေါက်ကိရှိတယ်ဆိုတာဟာဖြီထိုးတယ်လို့ငွေဝင်တာကိုဖြီပေါက်ကိရှိတာလည်းဖြစ်ပါတယ်တချို့ဟာဖြီထိုးမှဖြီပေါက်တယ်ထင်ကြတာဖြီပေါက်တက်ခဲ့တော့ပဲငွေကြီးဟာလုံငနေရင်ကနေဘဝအတွက်တစ်စချိုးပြောင်းလဲသွားတော့ငွေဝင်ခြင်းကိုလည်းဖြီပေါက်တယ်လို့ဖြစ်ပါတယ်ဘင်းပညာသဘောအရာပြောရရင်ဆရာဥပမာပြရရင်မဟာဘုတ်သဘောအဲမဟာဘုတ်ဆိုတော့မဟုတ်ပါတာဟာလားမဟာဘုတ်သဘောနဲ့ပြရရင်ဆရာ sorry ဖျားဇနကဟောကိလူတိုင်းသိကြမယ်ယဉ်သိကြမယ်ထင်တယ်။အောင်လန်သူစစ်သူကြီးပွဲဆိုတဲ့အထဲမှာဖျားဇနကဟောကိတဲ့သူတော့နီးနာနဲ့ဥပမာပြရင်ဆရာတို့ဟိုတီထွက်ပြက်ကြောက်ထီနန်းဆုံးကိုရောက်မယ်ပေါ့။နော်ထီနန်းကိုရောက်မယ်။အဲ့တော့ဆရာတို့ဇနကမင်းသားဟာတင်မောနဲ့ကုံတင်တယ်၊စောက်တယ်၊တီစောက်တယ်၊သွားတယ်၊ထွက်တယ်၊တင်မောပြက်တယ်၊ဂျီထဲမှာကူးတယ်၊ကူးတဲ့အခါမဏိမေခလာနတ်သမီးကကဲတယ်၊ကဲပြီးတဲ့အခါဆရာတို့ကြောက်ဖြာပေါ်ကိုရှာတယ်ကြောက်ရှာဖျားဘောကိုချတာကိုကြောက်ဖျားဘောကိုချတင်ထားတဲ့အခါမှာဟောရှင်မင်းရင်ကမရှိတော့ဘူးထီနန်းစိုးစားမဲ့သူအဲ့ဒီအခါမှာသူကဖုတ်သွင်းရထားချလိုက်တဲ့အခါမိမိကြောက်ဖျားဘောကိုချတော့အဲ့ဒါမှအဲ့ဒီမှာဆရာအကျဉ်းပြောပြတာနော်ဘုရားရဲ့စနကဟောကိန်းရဲ့အတိတ်ပဲကိုလေအကျဉ်းချတဲ့အခါမှာအဲ့ဒီရဲ့စနကမင်းသားဟာဟောရှင်မင်းရင်ဖြစ်ထီနန်းစိုးစံရတဲ့ဘောတော့နဂုကတာမန်ကုံတဲ့ဘဝအခုတော့ချင်းပရင်ကဲ့သို့ထီနန်းဆူဆန်ရတဲ့ဘဝလူတိုင်းတလညုံမြုံရရည်ဖြစ်တော့ဘဝအခုပြောင်းလဲသွားတာကိုလည်းဖြီပေါက်တယ်လို့ကဖြစ်တဲ့အတွက်အဲမိတ်ဆွေတို့အနေနဲ့ဘလောက်ပဲခက်ခဲကြက်တဲစီကောင်မိတ်ဆွေတို့အနေနဲ့ငွေကြေးကံအဆဆရအစင်မပြေမှုတွေကိုလုံငနေရင်ကနေဝင်လာနိုင်တဲ့ကံရှိပါတယ်ဒါကြောင့်ဒီကံကြီးကကြံ့ကြံသွားအောင်တော့စနေသားသမီးမိတ်ဆွေတွေဟာ sorry အင်္ဂါသားသမီးမိတ်ဆွေတွေကဒီလာထဲမှာအရာရာကိုကံကောင်းအောင်စိတ်ကောင်းလေးမွေးပါစေတနာကောင်းလေးမွေးပါဘာသာတရားပုံမှုစူးစမ်းအားထုတ်ပါပေးကမ်းခြင်းအမျှဝေခြင်းမေတ္တာပုံပြများစွာလုပ်ရင်အဲ့ဒီကံဟာငကူကထအရှိန်မကြပဲပုံမှုရောက်ရှိလာမယ်ရောက်ရှိလာတဲ့အခါမှာလည်းအေးချမ်းခြင်းကောင်းခြင်းအဖျားဖျားနဲ့ပြည့်စုံစေရတယ်ခမရနော်အဲ့ကြောင့်မလို့စနေသားသမီးမိတ်ဆွေဗဇက်ကစနေဆွဲနေအင်္ဂါသားသမီးမိတ်ဆွေတွေ
ဟိုဒီလအတွင်းမှာကျမ်းမာရေးနဲ့ပတ်သက်လို့တော့ဂယုစိုက်ပြီးလိုအပ်ပါတယ်เนาะအဲအဲ့ဒီလိုဂျထာကြီးချလိုက်လို့မှာကျမ်းမာရေးမကောင်းအကျိုးကြီးဆိုဘယ်သူကရှင်းပြတော့မှာတော့เนาะအဲ့တော့မကောင်းဒါကြောင့်မလို့ကျမ်းမာရေးနဲ့ပတ်သက်လို့ဂယုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့ပြင်မိတ်ဆွေတို့ဒီလထဲမှာအထူးသဖြင့်မိတ်ဆွေတို့အနေနဲ့စက်တူလုပ်ငန်းတွေအကျိုးမပေးပါဘူးစာချုပ်စာတမ်းကိစ္စလေးတွေနဲ့လှုပ်ဆောင်တဲ့အခါမှာသတိထားပါနော်စာကြုပ်တူတွေစာကြုပ်လိမ့်နာမျိုးလေးတွေကြုံရတတ်တဲ့အတွက်ဂယုစိုက်ပါအညီကိုမောင်နှမနဲ့ပတ်သက်ပြီးတော့ပေါင်းအဆွေမျိုးသားချင်းနဲ့ပတ်သက်ရင်ဒီလဟာညံ့ပါလေညံ့နာလေးတွေကိုဥစွာပြောပါမယ်နော်ခရီးသွားကိစ္စလေးတွေကိုဂယုစိုက်ဆင်ခြင်ပေးပါမထင်မှတ်ဖဲနဲ့ခရီးသွားကိစ္စလေးတွေကြောင့်ငွေကုန်ကြေးကျများရတာမျိုးလေးတွေကြုံရတတ်ပါတယ်တို့ရအတွင်းမိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆက်တူကိစ္စတွေအားနည်းပါတယ်စားတောက်ကုန်ကိစ္စတွေအားနည်းစေပါတယ်ရွှေနဲ့ပတ်သက်တာတွေစိန်နဲ့ပတ်သက်တာတွေဆက်ပစ္စည်းနဲ့ပတ်သက်တာတွေဝယ်တဲ့အခါမှာကိုကိုယ်တိုင်ကိုယ့်နမည်နဲ့ခံပြီးဦးစီးဦးဆောင်ပြီးတော့ဝယ်တာမျိုးလေးတွေကိုယ့်အမည်တက်ပြီးဝယ်တာမျိုးလေးတွေအားနည်းစေပါတယ်ဆက်ပစ္စည်းကိစ္စလေးတွေအားနည်းစေပါတယ်ဆက်ပစ္စည်းရင်နဲ့ပတ်သက်လို့မောင်းနေတဲ့အခါမှာဘယူဆိုင်မောင်းနေမှာတတိထားပါဒါလေးညင်အန်ရရနဲ့ပတ်သက်လို့အထီးခိုက်ချနာလေးတွေကြုံရတတ်ပါတယ်။ရွှေနဲ့ပတ်သက်လို့လက်လာပါကိုတုံနေသွားစီတက်တော့ကာလာဖြစ်ပါတယ်။ထို့တူဟိုဆက်တူလုပ်ငန်းလေးတွေဆွေမျိုးသားချင်းနဲ့ပတ်သက်ရင်အိမ်မလာရလို့ဆိုင်းဘုတ်တက်ထားတင်တော့ကာလာဖြစ်တယ်။ငွေကြီးနဲ့ပတ်သက်ရင်ဘလောက်ပဲအခက်ခဲစီကောင်မှုအဲ့ဒီအခက်အခဲတွေကိုပြေပြောက်အောင်ကောင်းမွန်တော့ကံအထောက်ကူအထောက်ပံ့လေးတွေအေကံမှုချမလွဲရရှိစေမယ်လာဖြစ်ပါတယ်။ຢາຮູ້ລົງງານກາຍງານແນ່ປະຕັດຍິນຢາຮູ້ໂຕວ່າລະမျိုးລີ້ດີນິຍາໄຊງແນ່ປະຕັດບີ້ອະປຽງແລະອະປຽງຊື່ດີດີຈົ່ງຍາຕັດປີດໍກັນກະທຸນນິຍາກະນິປຽງຕົວແລະກັນກະທຸນນິຍາກະນິປີດໍແລະຊິປຽງໄລມາອະປຽງແລະກັນຈະມາຍັດນິຍາກະນິກ້ານລະລະမျိုးລີ້ດີຈົ່ງຍາຕັດပါແລະနိုင်ງານຈາຄີໂຕວ່າໂລແລະເມິດສຸຍາပတ်စပို့ဗီဇာလုပ်ငန်းလုပ်တဲ့မိတ်ဆွေများအနေနဲ့အရန်ကြီးမြော်လင့်မထားဖို့တော့လိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့ဟိုမသွားရဘူးမဟုတ်ဘူးသွားရမယ်သို့တော့လက်တွေ့မှာသွားရဖို့အတွက်ဟိုဥပမာပေါ့ဆောင်ဝဲဆရာကြီးဆရာကြီးလာတယ်ဆောင်ဝဲပဲလဲအောင်ပြီနိုင်ငံရသွားဖို့အတွက်လဲโอเค ready ဖြစ်ပြီဒါပေမဲ့ဆရာဟိုကခေါ်မလာသေးဘူးဆိုတာမျိုးလေးနေပေါ့အဲ့ဒီလိုမျိုးတွေတော့နည်းနည်းလေးဖြစ်ရတတ်တဲ့အတွက်ချော့ချော့မွေ့မွေ့ဖြစ်သွားအောင်အဲ့ဒီလိုနိုင်ငံခြားခရီးသွားကိစ္စ passport visa လုပ်ငန်းကိစ္စယာထုလုပ်ငန်းကိစ္စတွေမှာတိုးမယ်လို့ပြောပြီးသွားရမယ်လို့ပြောပြီးကြံ့ကြာနေတဲ့မိတ်ဆွေများရှော့မွေ့သွားစေရအတွက်ဆိုရင်တော့မိမိအနေနဲ့ယဟန်းကိုဖဏလေးလူပြီးဆူတောင်းတာမျိုးအိုလေးတွေခြေတော်မတန်ဒူးမတန်တဲ့သူတွေကိုတောင်ဝေးလေးတစ်ချောင်းလူပြီးဆူတောင်းတာမျိုးလှုပ်ဆောင်ပေးရင်မိတ်ဆွေရဲ့ကံဟာတိုးတက်ခြင်းကောင်းမွန်ခြင်းအားသာခြင်းတွေကိုရရှိစေမှာမလွဲဧကံအတေချာပဲဖြစ်ပါတယ်။ဒါကြောင့်အဲ့လိုလေးလှုပ်ပြီးဖို့လိုအပ်ပါတယ်။ဒါပြင်မိတ်ဆွေတို့ဒီလထဲမှာဆိုရင်အကျိုးပေးတဲ့လုပ်ငန်းတွေအနေနဲ့ OA Champion Media နဲ့ပတ်သက်တာတွေအကျိုးပေးပါတယ်။ဒါပြင်မိသားစုနဲ့ပတ်သက်တာတွေအဖွဲ့အစည်းနဲ့ပတ်သက်တာတွေအကျိုးပေးတယ်။ပညာရေးနဲ့ပတ်သက်လို့လည်းအားသာကောင်းမွန်ပြီးတော့တိုးတက်နေပါတယ်ခင်ဗျာ။ဒါပြင်ငွေကြေးနဲ့ပတ်သက်တာတွေကွန်ပျူတာစာရေးကိရိယာလုပ်ငန်းတွေအထည်အလိုက်ထိတိဖနှက်ဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေအားသာကောင်းမွန်စေပါတယ်။ဒါပြင်မိတ်ဆွေတို့အနေနဲ့ဒီလထဲမှာဆိုလို့ရှိရင်ကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်လို့တဲ့မိတ်ဆွေများအကျိုးပေးပါတယ်။အလုပ်ချာနေသူတွေအလုပ်တွေရရှိနိုင်ပါတယ်။ယာရုလုပ်ငန်းကိန်းကနေပတ်သက်ရင်အထက်လူကြီးအကြီးအကဲတွေရဲ့အကူအညီအမားစားမှုကိုရရှိတတ်ပါတယ်။တို့ရအတွင်အခြေရေးနဲ့ပတ်သက်လာရင်မိမိရဲ့ဖူးစာဘတ်အမှန်ပေါ်လာတတ်တော့လာလေဖြစ်ပါတယ်။အိမ်တော်ပြုစစ်ဆက်မင်္ဂလာပြုလုပ်လို့တဲ့တမီးကြီးသားများကတော့ဘာမှတုံဆိုင်တွေ့ဝေမနေပါနဲ့အင်္ဂါအင်္ဂါချင်းကလွဲရင်ကြံတဲ့မိတ်ဆွေများအိမ်တော်ပြုချင်းစစ်ဆက်ခြင်းအတွက်အဲနှစ်လွာပေါင်းကတရွတ်ဆိုသလိုပဲအဲအိမ်တော်ပြုချင်းစစ်ဆက်ခြင်းအတွက်တိုင်းမင်းစနီနော့ဆောင်ရလှုပ်ဆောင်တာဟာလေအားသာကောင်းမှုပြီးအကျိုးပေးပါတယ်အိမ်တော်ရေးတဲ့ပတ်သက်လို့ငကူကအဆက်အသွယ်ပြတ်နေသူတွေဝေးကွာနေသူတွေအဆက်အသွယ်ပြန်လေရရှိတာမျိုးလေးတွေကြုံရတတ်ပါတယ်ငကူကအတီအာဖြစ်နေတော့အိမ်အောင်ရှင်မိတ်ဆွေများဝေးကွာနေတော့အိမ်အောင်ရှင်မိတ်ဆွေများပြန်လဲပေါင်းစည်းတင်မြရတတ်တော့ကာလဖြစ်ပါတယ်တာသမီမရရှိသူတွေတာသမီရရှိတတ်တော့ကာလဖြစ်တဲ့အတွက်တာသမီလိုချင်ရင်တာသမီရရှိဖို့အတွက်ဖခင်မှာပွဲထိုးပြီးဆူတောင်းတာမျိုးနိဆက်ရရုပ်ကစိုးနတ်မင်းကြီးကိုညောင်မင်းမှာရှိတဲ့ရုပ်ကစိုးနတ်မင်းကိုပွဲထိုးပြီးနားလဲတက်ကြွနဲ့လူကြီးမိပါတွေနဲ့တာသမီတောင်းတာမျိုးတွေရရှိနိုင်ပါတယ်အဲဆရာသိတယ်လားနော်ကာလီမန်ဖခင်လားကာလီမန်ဖခင်မှာလဲတောင်းရင်ရတယ်လို့ဆရာသိရတယ်ထို့တူပဲအဲဟိုဆရာတော်ကတော့အချိန်မပေးနိုင်ဘူးလုံးမပေးနိုင်ဘူးပေါ့ဟိုဆရာတော်ဂိုင်းဆရာတွေရွှင်ကျော်သူတပည့်ရွှင်ကျော်ဂိုင်းဆရာတွေနားမှာသူတို့ကလုတ်ပေးတယ်ဆိုရင်တော့ဆရာနဲ့သူတတ်တိမေတော်နားမှာပွဲထိုးပြီးဆူတောင်းရင်လည်းသာသမီရရှိနိုင်ပါတယ်ခင်ဗျဒါကြောင့်ဒီလိုဟာနီးတွေဟာသာသမီရရှိနိုင်သောနီးတွေဖြစ်ပါတယ်ခင်ဗျာအထူးသဖြင့်ဒေါသကိုရှည်တန်းတင်ပြီးလှုပ်ဆောင်တာမျိုးလေးတွေကိုဒီလကမှာထူပီယူဆိုင်ပါအင်္ဂါချင်းတွဲလှုပ်တာတွေညံ့ပါတယ်ဗုဒ္ဓဖူးသာသမီတွေနဲ့ပေါင်းဆက်ဆက်တူလှုပ်တာမျိုးလေးတွေညံ့ပါတယ်ခင်ဗျာနော်
အချုပ်နောက်ကိစ္စလေးတွေဖြစ်ရတာမျိုးလေးတွေအချုပ်ရှင်းကိစ္စလေးတွေဖြစ်ရတာမျိုးလေးတွေကိုကစေတနာနဲ့ပြောပြမယ်ဝေဒနာဖြစ်တာမျိုးတွေဖြစ်ရတတ်တဲ့အတွက်စေတနာမပူတင်တော့လာဖြစ်ပါတယ်စိတ်ထဲမှာစကနဲ့ပေါ်လာတာမျိုးတွေကိုဓကနဲ့လှုပ်ဆောင်တာမျိုးလေးတွေအမှားရုံအမှားလေးတွေဖြစ်ရတတ်တဲ့အတွက်တော့ဒီလအပြင်မှာအဲ့ဒီအချက်လေးတွေကိုယူဆိုင်စင်ကြင်ပေးဖို့လိုအကြောင်းဆရာကထား
ยูสุขันยาลามยูสุสเวขันยาลามยูอามยูตมีกิสอาชูเชนลีดีปวารามยูลีดีจงวัดเด็ดเด็ดตัวโตมาเช่นไม่อาชูนาวลีดีพี่ยาลามยูลีดีจงวัดเด็ดเด็ดตัวเจ้ามลุโรกูก็อันนี้ไทยอันนี้ตีดามุเต็มยาปูจูซาบุลูอาจังเสียกะอาจารย์ปีลูบาร์เด็กมีฮะถ้ามีไม่สวยรุ่นนี้เนี่ยดีละด้วยมา สารานาวดาสกับบุกยอดามิวเลียวเอ็งอะไรก็ยูไซเซนจิมบีบาโกก้าสิ่งนั้นเนี่ยพี่ไม่เหมือนวิดนาลีพี่อาดับบาร์เลยฮอบาร์เลยเอ็งอาชิ้นเชิงอันยันนะบาทั่วดูไม่สวยดูดีละดอดเดมาสับปีสีดีขณะขณะพี่อาดามิวเลียพี่อาดามิวเลียพี่อาดับดามิวเลียจงอาดับบาร์เลยไม่สวยดูนี่เนี่ยยูยาลับภาษาบีบายูยาเนี่ยดูเอ็งเว้นดูลับภาษาบีดามิวเลียลูกสองบีบูลูอาบาร์เลยดีละดอดเดมาตรีท้ายาเมย์ยาวนี่เนี่ยส่วนจัตุยยาวอัตายาวอวายังพี่บาร์เลย ตรีท้าเสียงเย็นไปยามเนี่ยนี่ด้านนี่เนี่ยเอ็งอ่ะเจ้ตัวเล็กดามอยู่เนี่ยตาลูกพอถูกด่ามีเนี่ยตาลูกบอกทุกด่ามีเนี่ยไต่เมลูกดามอยู่นี่ดีเนี่ยมาเลยถ้าเป็นไม่สวยดูนี่เนี่ยมีเอาสู้ๆเยอะฮะไม่สวยดูเยอะกังกูอันนี้สีบาร์เลยไหมครับเนี่ยถ้าจะมีเอาสู้ๆเยอะกูคิดถอยตรีท้าเสียงเย็นไปว่าถ้าเป็นไม่สวยดูนี่เนี่ยสัตว์ลงงานนี่ปังสู้เล็กดามอยู่เลยดีดอกไม่ยอมเลยบ้านเนี่ยตรีท้าเสียงเย็นไปว่าเค
ရှိယူတာမျိုးကောင်းပါတယ်ဟိုအချိုးပေးတဲ့အရာကတော့အချစ်ဆူဆူရက်ဖြစ်ပြီးစန်းတီယာရက်ကတော့အနောက်ရက်ဖြစ်ပါတယ်အချိုးပေးတဲ့အရာဟာခဲရောင်အပန်းရောင်မိုးပြရောင်အနီရောင်တွေကမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်ပြီးအချိုးပေးစေပါတယ်ခင်ဗျာအထို့တူပဲမိတ်ဆွေအင်္ဂါသားသမီးများလူငယ်များအချစ်ကြီးမှအားသာကောင်းမွန်ပြီးတော့ပူဇော်ပတ်တွေပေါ်တာမျိုးတွေဖြစ်ရတတ်ပါတယ်မထင်မှဖဲရည်စားလဲရအိမ်တော်လဲကြဆုပ်ကောလက်ကောတပါတယ်ဝင်လာရတတ်တော့လာလဲဖြစ်ပါတယ်ထို့ပြင်အဆက်ဆက်ရရအစဉ်ပြေအောင်မြင်စေရန်အဋိဋ္ဌံပြုလို့လိုတပဆိုရင်မိတ်ဆွေများမေတ္တာတုံနဲ့မင်္ဂလာတုပ်ကိုမြန်မြန်လေးရွတ်ဆိုပေးပါဒါဆိုရင်လက်လာပါပွင့်ပြီးအစဉ်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်အဆက်ဆက်ရရအခက်အခဲငွေကြီးနဲ့ပတ်သက်လို့ကံအားဖြင့်နဲနေတာမျိုးအခက်အခဲလေးတွေအကြက်တဲလေးတွေရင်ဆိုင်ရတဲ့မိတ်ဆွေများဘာကိုလှုပ်လှုပ်အခက်အခဲလေးတွေအဆင်မပြေဘူးလို့ခဏခဏပြောတဲ့မိတ်ဆွေများပါလို့ရှိရင်မိတ်ဆွေရဲ့မွေးနေ့မှာငါးလွတ်တာမျိုးငါးဝယ်ပြီးတော့ငါးလွတ်တာမျိုးငါဟိုပစ္စနာလို့ပေါ့ခိုးစားကြွေးတာမျိုးတတ္တဝါလေးတွေကိုဘေးမဲ့ပြီးတဲ့အလုပ်ကိုလုပ်ပါဒါဆိုရင်မိတ်ဆွေတို့အနေနဲ့ဒီလအပြင်မှာအဆင်မပြေမှုတွေအဆင်ပြေခြင်းတိုးတက်ခြင်းတွေကောင်းမွန်ခြင်းတွေရရှိလာမယ်လာဖြစ်ကြောင်းဆရာကပြောဆိုလိုပါတယ်ဒါပြင်မိတ်ဆွေတို့ဒီလအတွင်းမှာထီကန်ဆန်းလို့တပါဆိုရင်တက်ကနန်းနှစ်ကနန်းငါးကနန်းဟာမိတ်ဆွေတို့ရဲ့ကံကိုအားတာပြီးတော့အကျိုးပေးစေနိုင်ပါတယ်ခင်ဗျာထို့အပြင်10ပြည့်ရာပြည့်ထောင်ပြည့်ကနန်းလေးတွေ30 20 30 40ဆိုတဲ့10ပြည့်100 200 300ဆိုတာမျိုးလေးတွေ10ပြည့်ရာပြည့်ထောင်ပြည့်ကနန်းလေးတွေဟာမိတ်ဆွေတို့ဒီလအတွင်းမှာအကျိုးပေးအားတာကောင်းမွန်စေပြီးတော့ကံကောင်းစေပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာမိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်ဟာလိုက်ရွှေ့နေပါလေဆိုအဆက်ဆက်ရရအစဉ်ပြေစေရန်အောင်မြင်တိုးတက်စေရန်အတွက်ပြုလုပ်ရမယ့်ရည်ရည်အနေနဲ့ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုရင်အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်ပြောဆိုတဲ့အခါမှာเนาะအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာလို့ရှိရင်အဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်ဟိုမိမိတို့ရဲ့လိုရာကိစ္စအရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်တဲ့အခါမှာเนาะအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်တနင်းခွင်နံအညွန့်လေးတွေဖြစ်တဲ့ဩဇာရွက်တို့အုံညွန့်တို့ဆောင်သွားပြီးတော့လိုရာကိုပြုမှုဆောင်ရွက်ရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေမလွဲမသွေရရှိပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောလိုပါတယ်အများနဲ့ပတ်သက်ပြီးအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာအနုပညာဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့မိတ်ဆွေများအွန်လိုင်းရှော့ရောင်းတာမျိုးအရောင်းဝင်တဲ့ပတ်သက်လို့မိမိဈေးဆိုင်ရောင်းတာမျိုးလှုပ်ဆောင်တဲ့မိတ်ဆွေများအနေနဲ့ကတော့မိမိအနေနဲ့မိမိရဲ့လုပ်ငန်းကိစ္စအလုပ်ကိစ္စမစတင်ပြီးမိမိရဲ့လက်ဟောဟာနှစ်ဖက်ကိုအမွှေးနှံသာလေးစွဖြန်းပြောဆိုပြီးတော့လှုပ်ဆောင်ရင်အတိုက်ခိုက်ကင်းပြီးအဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေနိုင်ရောလာဖြစ်ပါတယ်။ဒါပြီးတဲ့အခါအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်ပြုလုပ်ရမယ့်ရည်ရည်အနေနဲ့ဆိုရင်တော့မိတ်ဆွေအနေနဲ့မိတ်ဆွေအဆက်ဆက်ရရငွေကြေးကံကောင်းစီပြီးတိုးတက်စေရန်အတွက်ပြုလုပ်ရမယ့်ရည်ရည်အနေနဲ့ကျွေးပကံပြားတစ်ချက်တည်းမှာ
lapaga kubombo, alema tau yi gata kwata, alema semi twin. Mimi inga, neso apiyama pisi, mimi do jongi taunya bada riyama, puzo bido, sudan lebaga, palaupe aka ake manamia, aka ake shinima loba, aka ake manamia, pyokin kaumu, duda bido, similame suya jansiaga, pyoine. Inga tatami mesui, alun rana sali, sona apema. Asasa ya, aumi lu, jerana sing chow, setau dengazana.